rhythm အားလုံးပဲမင်္ဂလာပါ rhythm အားလုံးကိုရန်ကုန်မြို့ကျစီစဉ်ရနေပြီးကြိုဆိုပါရခင်ဗျာကျွန်တော်တို့ရဲ့ရန်ကုန်မြို့ကျစီစဉ်ရတော့ rhythm တွေကိုရန်ကုန်မြို့အတွင်းမှာကျင်းပပြုလုပ်နေတဲ့ပွဲခမ်းနားမျိုးမျိုးကိုရိုက်ကူးတင်ဆက်ပေးနေတဲ့အစီအစဉ်မှာဖြစ်ပါတယ်ဒီကနေ့မှာဆိုလို့ရှိရင်တော့ rhythm တွေကိုကျွန်တော်တို့ကမြန်မာနိုင်ငံရုပ်ရှင်စီးရုံမှာကျင်းပပြုလုပ်တဲ့မြန်မာရုပ်ရှင်ရုံတင်ပြသမှုစနစ်ပုံမကောင်းမွန်လာစေဖို့ကျွန်တော်တို့ဆွေးနွေးဟောပြောပွဲကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီကနေ့ဆွေးနွေးဟောပြောပွဲမှာဆိုလို့ရှိရင်တော့ကျွန်တော်တို့မြန်မာနိုင်ငံရုပ်ရှင်စီးရုံကနေဦးဆောင်ကျင်းပပြုလုပ်ပြီးတော့မှာကျွန်တော်တို့ရုပ်ရှင်ထုတ်လုပ်ရေးကတာဝန်ရှိလူကြီးများများကတက်ရောက်ပြီးတော့မှာကျွန်တော်တို့ဆွေးနွေးဟောပြောခဲ့တာဖြစ်ပါတယ် rhythm မှာအားလုံးအတွက်ကျွန်တော်တို့ကပွဲပုံရိပ်မြင်ကွင်းများကိုဆက်လက်ပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပရိသတ်များခင်ဗျာဒီကနေ့ရန်ကုန်မြို့ကြီးအစီအစဉ်မှာတော့မြမရုပ်ရှင်ဇာတ်ကားများယုံတင်ပြတာရေးစနစ်ပြောင်းလဲနိုင်ရန်ဆွေးနွေးခြင်းဟောပြောပွဲအခမ်းအနားကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီအခမ်းအနားဟောပြောပွဲကိုတော့မြမရုပ်ရှင်စီးရုံးမှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာပရိသတ်များခင်ဗျာမြမရုပ်ရှင်ကားများယုံတင်ပြတာရေးစနစ်ကိုပြောင်းလဲနိုင်ရန်ဆွေးနွေးခြင်းဟောပြောပွဲကိုတော့ရုပ်ရှင်ထုတ်လုပ်ရေးအများစုကတာဝန်ရှိသူများမြန်မာရုပ်ရှင်ရုံတင်ပြသမှုစနစ်နဲ့ရင်းနှီးကျွမ်းကျင်တဲ့လူကြီးများများနဲ့နိုင်ငံတကာရုပ်ရှင်ကျွမ်းကျင်ပညာရှင်တချို့တက်ရောက်ခဲ့ကြပြီးတော့မှသတင်းနဲ့မီဒီယာတချို့မှစာနယ်ဇင်းသမားများလည်းတက်ရောက်ခဲ့ကြပါဗျ။အခမ်းအနားဆာမှာတော့မြန်မာရုပ်ရှင်စီးရုံရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးလူမင်းကနေပြီးတော့အခွင့်အမှာစကားပြောကြားခဲ့ပြီးနောက်လက်ရှိရုံတင်ပြသမှုစနစ်ရုံတင်ပြသမှုအခြေအနေများရခိုင်ပြသခဲ့တဲ့စနစ်နဲ့လက်ရှိရုံတင်ပြသမှုစနစ်ဖြစ်တဲ့ရုံပြရုပ်တွဲစနစ်ကြားမတူညီမှုများရရှိဖြစ်ပေါ်လာနိုင်တဲ့ပြောင်းလဲမှုများပေါ်ခံမှန်းမှုများကိုတာဝန်ရှိလူကြီးများကဆွေးနွေးတိုင်ပင်မှုများကျင်းပပြုလုပ်ခဲ့ပါတယ်မခင်ဗျာဒီကနေ့တက်ဆက်ပေးလိုက်တဲ့ရန်ကုန်မြို့ကျစီစဉ်ရဲ့မြမရုပ်ရှင်ဇာတ်ကားများယုံတင်ပြသရေးစနစ်ပြောင်းလဲနိုင်ရန်ဆွေးနွေးခြင်းခမ်းနားကိုကြီးစုလိုက်ရလို့ကျေနပ်ကြမယ်လို့ထင်ပါရခင်ဗျာနောက်တက်ဆက်ပေးမယ့်ရန်ကုန်မြို့ကျစီစဉ်မှာလည်းဒီကနေ့လိုပဲပရိသတ်များအတွက်စိတ်ဝင်စားဖို့ရာပွဲခမ်းနားများကိုတက်ဆက်ပေးသွားမှာဖြစ်လို့ကြီးစုအားပေးကြပါအောင်လို့ကြိုတင်ဖိတ်ခေါ်ရင်းနဲ့ပဲဒီကနေ့စီစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါရခင်ဗျာ